ဆွေးနွေးမှုများလုပ်ဆောင်ရန်အတွက်ဘာကီနာဖာဆိုနိုင်ငံရှိတမ်မတ်ကိုပြန်ခေါ်ခဲ့ကြောင်းပြည်ထောင်နိုင်ငံကြားရေးဌာနကကြာတာလေးနေ့တွင်ပြောကြားခဲ့ရတဲ့ပတ်သက်ပြီး AB သတင်းတွင်ဖော်ပြထားပါသည်အာဖရိကနိုင်ငံရဲ့ဆက်ဘက်ဆိုင်ရာအုပ်ချုပ်သူများရဲ့တောင်းဆိုများကြောင့်ပြည်ထောင်အစိုးရကသူတို့တပ်ဖွဲ့ဝင်များကိုရုတ်သိမ်းလိုက်ပြီးနောက်တနေ့မှာထပ်ပါလိုင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ပါတယ်။တမ်မတ်လဟဲလာဒီနဲ့အခြေအနေများအပြန်အလှန်ပူးပေါင်းဆောင်ရွက်ရှုထောင့်များအရာဆွေးနွေးမှုများလှုပ်ဆောင်ရန်ဘာကီနာဖာဆိုနိုင်ငံမှာဖြစ်ပွားခဲ့တဲ့အခြေအနေများနဲ့ပတ်သက်ပြီးယခုကဲ့သို့ဆုံးဖြတ်ခဲ့ကြောင်းပြည်ထောင်နိုင်ငံကြားရေးဌာနမှအမြင်ဖော်လို့သူအရာရှိသူကပြောပါတယ်။ပြင်းထန်တဲ့တမတ်ကိုပြန်ခေါ်ရန်ဘာကီနာဖာဆိုအာနာသိန်းစစ်ကောင်းဆောင်များကယခုလအစောပိုင်းမှာတောင်းဆိုခဲ့ပါတယ်။နိုင်ငံတွင်းပြင်းထန်တဲ့တပ်ဖွဲ့များထားရှိရေး2018ခုနှစ်သဘောတူညီချက်ကိုဖျက်သိမ်းကြောင်းဘာကီနာဖာဆိုဘက်မှအကြောင်းကြားခဲ့ခြင်းကြောင့်ဘာကီနာဖာဆိုနိုင်ငံမှာရှိတဲ့ပြင်းထန်တဲ့တပ်ဖွဲ့များဟာတလာတွင်အနောက်အာဖရိကနိုင်ငံမှာထွက်ခွာမယ်လို့ပြင်းထန်နိုင်ငံကြားရေးဌာနကဗိုလ်တော်ဦးနေတွင်ပြောခဲ့ပါတယ်။အာဖရိကဆာဟာရာဒေသရှိအစွမ်းရောင်များကိုတိုက်ခိုက်ရန်ရည်ရွယ်တဲ့ကျယ်ပြန့်တဲ့စစ်တပ်ဖြန့်ချိအစီအစဉ်အစိုက်ပိုင်းတစ်ခုဖြင့်ပြင်းထန်အထူးတပ်ဖွဲ့ဝင်400ခန့်ဟာဘာကီနာဖာဆိုမှအခြေစိုက်ခဲ့တာဖြစ်ပါတယ်။အနောက်အာဖရိကနိုင်ငံမှာစစ်ကောင်းဆောင်ဖြစ်တဲ့အီဗရာဟင်ထရာအိုရေကစက်တင်ဘာလမှာအာဏာသိမ်းခဲ့ပါတယ်။အဲဒီအချိန်မှာစတင်ပြီးဘာကီနာဖာဆိုမှပြင်းထန်ဆန့်ကျင်သဘောထားများကြီးထွားလာခဲ့တာဖြစ်ပါတယ်။ထရာအိုရီဟာတခြားသောနိုင်ငံများအထူးသဖြင့်ရုရှားနဲ့လက်တွဲရန်လိုကြောင်းရှင်းရှင်းလင်းလင်းပြသထားပါတယ်။ပြင်းထန်တပ်ဖွဲ့များမာလီနိုင်ငံမှအပြစ်တပ်ထွက်ခွာလာခဲ့ပြီး၅လအကြာမှာဘာကီနာဖာဆိုအာဏာပိုင်များကပြင်းထန်တပ်ဖွဲ့ဝင်များထွက်ခွာရန်တောင်းဆိုခဲ့ခြင်းဖြစ်ပါတယ်။ပြင်းထန်စစ်သားများဟာဒေသခံတပ်ဖွဲ့များနဲ့တူမာလီမှာ၉နှစ်ကြာအစ္စလာမ်အစွန်းရောင်များကိုတိုက်ခိုက်ခဲ့ပါတယ်။စာရဒေတာမှာပြင်းထန်စစ်တပ်3000နီးပါးဖြန့်ကျန်ထားပြီးအများစုမှာတော့ချက်နဲ့နိုင်ဂျာတို့မှအခြေစိုက်ပါတယ်။